င်္ဂလာပါရှင်ဝါရှင်တန်ဒီစီမြို့တော် VOA American တန်ကနေ2015ခုနှစ်ဇူလိုင်လ16ရက်ကြာတာရင်းနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9နာရီနဲ့9နာရီခွဲတိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်။အီရန်နိုင်ငံရဲ့ဒီနျူကလ িয়ার အရေးသဘောတူညီချက်ရတဲ့အပေါ် American ဥပဒေပြုအမတ်တွေလက်ခံလာအောင်လို့ American ဆွေးအတောင်ရှိသူတွေကနီလန်ပေါင်းစုံနဲ့ဆက်ကြိုးပမ်းကြဖို့ရှိနေတယ်။အမျိုးသားဒီမိုကရေစီအုတ်ထဒေါ်စန်းစုကြည်ပါဝင် NLD တာဝန်ရှိသူတွေဟာကွန်မှုမျိုးနဲ့တွင်ကြွေးရတွေကိုသွားပြီးတော့မဲစီရင်မှန်ကန်ရေးကိစ္စတွေကိုလုံဆောင်ပြီးပါတယ်။ဂျပန်စစ်တပ်ရဲ့စစ်ဖက်ဆိုင်ရာလုပ်ငန်းတွေပေါ်ကန့်သတ်မှုတွေကိုလျှော့ချပြီးမဲ့အခြေတင်ဖြစ်နေတဲ့ဥပဒေတက်ကိုဂျပန်အောက်လွှတ်တော်ကတည်ပြုလိုက်ပါတယ်။ကုပတ္တမဆောင်နောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်။အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်တွေနဲ့ပတ်သက်လို့ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့သဘောတူညီချက်ရရှိခဲ့တဲ့အပေါ်အမေရိကန်ဥပဒေပြုအမတ်တွေဆန့်ကျင်တဲ့သဘောထားရှိနေကြတဲ့မဟာမိတ်တွေလက်ခံလာအောင်အမေရိကန်အစိုးရတာဝန်ရှိသူတွေနှီးလမ်းပေါင်းစုံနဲ့ဒီကနေ့လဲဆက်လက်ကြိုးပမ်းကြဖို့ရှိနေပါတယ်။အီရန်အနေနဲ့နျူကလ িয়ার လက်နက်မထုတ်လုပ်နိုင်အောင်ဟန့်ကြားနိုင်မဲ့အကောင်းဆုံးနှီးလမ်းအဖြစ်နဲ့လဲသမ္မတဘရက်အိုဘားမားကိုယ်တိုင်မနေ့ရုံးကအခိုင်အမာကာကွယ်ပြောဆိုထားတာပါ။သမ္မတအိုဘားမားရဲ့ Democratic Party အောက်လွှတ်တော်ကိုယ်စားလှယ်တွေနဲ့မနေ့ရုံးကတီးတန့်တွေ့ဆုံတဲ့ဒုတိယသမ္မတဂျိုးဘိုင်ဒန်ဟာလဲဒီကနေ့အထက်လွှတ်တော်နိုင်ငံခြားဆက်ဆံရေးကော်မတီမှာသဘောတူညီချက်နဲ့ပတ်သက်လို့ပြောဆိုဖို့စီစဉ်ချပါရယ်။ရက်ပေါင်း60အတွင်းသုံးသက်စီစီရမယ့် Congress လွှတ်တော်အနေနဲ့အီရန်နဲ့ရရှိထားတဲ့သဘောတူညီချက်ကိုလက်မခံဆန့်ကျင်ခဲ့မယ်ဆိုရင်တော့ဆုံးဖြတ်ချက်ကို Veto အာဏာသုံးပယ်ချမယ်လို့လဲသမ္မတကသတိပေးထားတာပါ။သမ္မတရဲ့ Veto အာဏာကိုတော့အထက်နဲ့အောက်လွှတ်တော်2ရက်က3ပုံ2ပုံထောက်ခံမှုရမှသာပယ်ဖြတ်နိုင်မှာဖြစ်ပါရယ်။တချိန်ထဲမှာပဲနိုင်ငံရေးလောကမှာဩဇာကြီးမားတဲ့ American Israel လူထုဆက်ဆံရေးကော်မတီကတော့သဘောတူညီချက်မှာကြီးမားတဲ့အမအယွင်းတွေပါနေတယ်လို့ပြောဆိုခဲ့တယ်လို့သဘောတူညီချက်ကိုပယ်ချဖို့ Congress လွှတ်တော်ကိုယ်စားလှယ်တွေကိုပြောကြားဖို့လဲတိုက်တွန်းထားပါရယ်။ Israel ဝန်ကြီးချုပ် Benjamin Netanyahu ကတော့ဆွေးနွေးညှိနှိုင်းနေချိန်ကလေးကထပ်တလဲလဲဝေဖန်နေခဲ့တယ်လို့သဘောတူညီချက်ကိုလည်းလက်မခံနိုင်ဘူးလို့မနေ့ကပဲပြောဆိုခဲ့ပါရယ်။မြန်မာနိုင်ငံရဲ့ကလေးစစ်သားစုဆောင်မှုတွေဟာအစိုးရစစ်တပ်အပြင်လက်နက်ကင်တပ်ဖွဲ့တွေကလည်းပါဝင်နေတာကြောင့်ကလေးစစ်သားစုဆောင်မှုအသုံးပြုနေမှုရပ်တန့်စေရေးဆောင်ရွက်ချက်တွေလက်နက်ကင်အဖွဲ့အလုံးပူးပေါင်းပါဝင်ကြဖို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့ကလေးတငယ်နဲ့လက်နက်ကင်ပဋိပက္ခဆိုင်ရာအထူးကိုယ်စားလှယ် Miss Laila Zarugui ကမြန်မာနိုင်ငံခီးစဉ်အတွင်းပြောဆိုတိုက်တွန်းလိုက်ပါရယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့စောင့်ကြည့်လေ့လာရေးအစီအစဉ်အရမြန်မာနိုင်ငံရဲ့ကလေးစစ်သားစုဆောင်ခြင်းနဲ့အသုံးပြုခြင်းလုပ်ငန်းတွေကိုအစိုးရစစ်တပ်အပြင်လက်နက်ကင်အဖွဲ့အဖွဲ့ကလည်းကျူးလွန်ထားတယ်လို့ဖော်ပြထားပါတယ်ဒီထဲမှာလက်နက်ကင်တပ်ဖွဲ့တွေကတော့ DKBA KIA ကချင်အမျိုးသားလွတ်မြောက်ရေးတပ်ဖွဲ့ KNLA ကရင်အမျိုးသားလွတ်မြောက်ရေးတပ်ဖွဲ့ငြိမ်းချမ်းရေးကောင်စီ KNLA PC ကရင်နီတပ်ဖွဲ့ KA ရှမ်းပြည်နယ်တပ်ဖွဲ့ကတောင်ပိုင်း SSAS တို့အပြင်ဝပြည်သွေးစည်းညီညွတ်ရေးတပ်ဖွဲ့ UWSA တို့ပါဝင်ပါတယ်မြန်မာအစိုးရနဲ့ကမ္ဘာကုလသမဂ္ဂရဲ့ကလေးသူငယ်အခွင့်အရေးများကိုကြီးလေးသောချိုးဖောက်မှုများအားစောင့်ကြည့်လေ့လာရင်းနဲ့အစီရင်ခံတင်ပြရေးနိုင်ငံအလိုက်အထူးတာဝန်အဖွဲ့ CTFMR တို့အကြား2012ခုနှစ်ကသဘောတူလက်မှတ်ရေးထိုးထားတာပါမြန်မာနိုင်ငံအစိုးရတာဝန်ရှိသူတွေရဲ့ဖိတ်ကြားချက်နဲ့ရောက်ရှိနေတဲ့အထူးကိုယ်စားလှယ်ဟာ2012ခုနှစ်မှာသဘောတူလက်မှတ်ရေးထိုးခဲ့တဲ့ကလေးစစ်သားစုဆောင်ခြင်းဆိုင်ရာသဘောတူညီချက်အကောင့်ထဲဖုံးမှုကိုလေ့လာဖို့ငါရက်တာခီအဖြစ်ရောက်ရှိလာတာဖြစ်ပါတယ်သူဟာရန်ကုန်နဲ့နေပြည်တော်မှာအစိုးရတာဝန်ရှိသူတချို့နဲ့တွေ့ဆုံခဲ့ပြီးမန္တလေးမြို့ကိုသွားရောက်ခဲ့တဲ့အပြင်မြစ်ကြီးနားမြို့မှာကချင်လွတ်လပ်ရေးတပ်ဖွဲ့ KIA နဲ့လည်းတွေ့ဆုံခဲ့ပါတယ်ဒါအပြင်ကရင်လွတ်မြောက်ရေးတပ်ဖွဲ့ KNLA အပါအဝင်တခြားအဖွဲ့အချို့နဲ့လည်းအစည်းအဝေးအဆုံးမသတ်ခင်တွေ့ဆုံသွားဖို့ရှိတယ်လို့အထူးကိုယ်စားလှယ်ကပြောပါရယ်မြန်မာနိုင်ငံခြားရေးဝန်ကြီးဦးဝနအမောင်လွေးဟာအိန္ဒိယနိုင်ငံခြားရေးဝန်ကြီးဆူရှမာစွာရတ်နဲ့ညူဒေလီမှာကြာရာပရိနေကတွေ့ဆုံခဲ့ပါရယ်ဒီနေ့ညနေပိုင်းမှာကျင်းပခဲ့တဲ့မြန်မာအိန္ဒိယပထမဆုံးအကြိမ်ပူးတွဲညှိနှိုင်းရေးကော်မရှင် JCC အစည်းအဝေးကိုလည်းဦးဝနအမောင်လွေးတက်ရောက်ခဲ့ပြီးအိန္ဒိယနိုင်ငံခြားရေးဝန်ကြီးဆူရှမာစွာဂျတ်နဲ့အတူပူးတွဲတဲ့ဗာဒီအဖြစ်ဆောင်ရွက်ခဲ့ပါရယ်ဒီအစည်းအဝေးဟာပြီးခဲ့တဲ့လကမြန်မာနိုင်ငံအနောက်မြောက်နယ်စပ်မနီပူဒေသအတွင်းတပုံတွေခြုံခိုးတိုက်ခိုက်လို့အိန္ဒိယအစိုးရတပ်20ကျော်တေဆုံးခဲ့ရပြီးတဲ့နောက်နိုင်ငံအခြားတပုံတွေကိုလိုက်လံရှာဖွေတဲ့ပူးတွဲစစ်ဆင်ရေးလှုပ်ဆောင်ပြီးအခုအစည်းအဝေးကျင်းပတာလည်းဖြစ်ပါတယ်။မြန်မာအစိုးရဘက်ကတော့မြန်မာနိုင်ငံနယ်နိမိတ်အတွင်းမှာတိုက်ခိုက်မှုတွေမရှိခဲ့ဘူးလို့ညင်းဆိုထားပါတယ်။အိန္ဒိယနိုင်ငံရဲ့တပုံတွေကိုထိုးစစ်ဆင်တိုက်ခိုက်မှုတွေမှာမြန်မာနိုင်ငံအနေနဲ့ဆက်ပြီးပါဝင်ကူညီဖို့ခက်ခဲနိုင်တယ်လို့လည်းအိန္ဒိယစစ်ဖက်ကြွမ်းကျင်သူတွေကတွက်ဆထားကြတာပါ။ဦးဝနမောင်လွေဟာမနေ့ကအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီနဲ့လည်းတွေ့ဆုံခဲ့ပါတယ်။အခုအိန္ဒိယနဲ့မြန်မာပူးတွဲညှိနှိုင်းရေးကော်မရှင်အစည်းအဝေးဟာနှစ်နိုင်ငံအကျိုးစီးပွားဆိုင်ရာကိစ္စတွေနောက်ဒေသတွေနဲ့နိုင်ငံတကာအရေးကိစ္စတွေကိုဆွေးနွေးဖို့အခွင့်အလမ်းတစ်ခုအဖြစ် AP သတင်းမှာဖော်ပြထားပါရရှင်
ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်တဲ့မဲစင်းတွေမှာမှားယွင်းမှုတွေအများပြားရှိနေတယ်ဆိုတဲ့ဝေဖန်ချက်တွေထွက်ပေါ်ထွက်နေတဲ့ကြမှာပဲ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်အပါအဝင် NLD တာဝန်ရှိသူတွေကော့မိုးမြို့နယ်အတွင်းကျေးရွာတွေကိုတွားရောက်ပြီးမဲစင်းမှန်ကန်ရေးကိစ္စတွေကိုလှုပ်ဆောင်နေပါတယ်တောင်ဆန်းစုကြည်ဟာကုံမုံမျိုးနဲ့ဝါတိန်ခကြေးရွာမှာဒေသခံရွာသားတွေနဲ့တွေ့ဆုံပြီးမဲစင်းတွေကိုကိုယ်တိုင်သွားကြည့်ဖို့မားရင်ပြင်နိုင်အောင်တောင်းဆိုကြဖို့တိုက်တွန်းနေပါတယ်2015ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်မဲ့လွတ်တော်ကိုယ်စားလှယ်လောင်းတွေရဲ့အမည်စရင်ဇူလိုင်20ရက်နေ့မှာစတင်ပြီးဩဂုတ်လ10ရက်နေ့နောက်ဆုံးထားတင်သွင်းဖို့ရွေးကောက်ပွဲကော်မရှင်ကကြေညာချက်ထုတ်ပြန်ထားပါတယ်NLD အနေနဲ့ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်မဲ့ပါတီကိုစားပြုကိုစားလှယ်ရှောက်ထားမှုတွေကိုတတိုင်းပြည်လုံးအတိုင်းအတာနဲ့ဇူလိုင်လ15ရက်နေ့မှာစတင်လက်ခံဆောင်ရွက်မှာဖြစ်တယ်လို့ဗဟိုအလုံးမှုဆောင်ကော်မတီကပြောဆိုထားပါရယ်။နိုဝင်ဘာလ10ရက်နေ့ကျင်းပမဲ့ရွေးကောက်ပွဲအတွက်နိုင်ငံရေးပါတီတွေအနေနဲ့ပါတီတွင်းကိုစားလှယ်လောင်းတွေရွေးချယ်ဖို့ကိုလည်းပြင်ဆင်နေပြီးပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလည်းပါတီကိုစားပြုရှင်ပြိုင်မဲ့သူတွေကိုစီရင်ပြုစုနေပါရယ်။ပါတီဗဟိုအလုံးမှုဆောင်အဖွဲ့ဝင်တဦးလည်းဖြစ်တောင်သာမြို့နယ်မဲ့ဆန္ဒနယ်ကပြည်သူ့လွတ်တော်ကိုစားလှယ်လည်းဖြစ်တဲ့ဦးအောင်တောင်းရဲ့ကျမရေးမကောင်းတဲ့အတွက်သူ့နေရာမှာအစာတို့ရှင်ပြိုင်ဖို့စီစဉ်နိုင်တဲ့အကြောင်းပါတီတာဝန်ရှိသူတွေက VOA ကိုပြောပါရယ်ဒုတိယကမ္ဘာစစ်နောက်ပိုင်းဂျပန်နိုင်ငံရဲ့ငြိမ်းချမ်းရေးမူဝါဒတွေကနေခွဲထွက်လာတဲ့သမိုင်းဝင်ခြေလှမ်းတရက်အဖြစ်စစ်ဖက်ဆိုင်ရာလုပ်ငန်းတွေအပေါ်ကန့်သတ်မှုတွေကိုရှော့ချပေးမဲ့ဥပဒေတရက်ကိုအောက်လွှတ်တော်ကအတည်ပြုလိုက်ပါရယ်အကြီးအကျယ်ကန့်ကွက်မှုတွေနဲ့အထက်အတိုက်ခံနိုင်ငံရေးပါတီတွေကတပိတ်မောက်တာတွေကြုံခဲ့ရပေမဲ့လည်းအခြေအတင်ဖြစ်စရာအစီအစဉ်တွေကိုဝန်ကြီးချုပ်ရှင်ဇိုအာဘေရဲ့အာဏာရပါတီထောက်ခံမှုနဲ့ဒီကနေ့ပဲအတည်ပြုလိုက်တာပါဝန်ကြီးချုပ်ကတော့ဂျပန်နိုင်ငံပတ်ဝန်းကျင်မှာလုံခြုံရေးအခြေအနေဟာပုံမခက်ခဲကြမ်းတမ်းလာနေတယ်လို့မဲခွဲအတည်ပြုပြီးနောက်မှာပဲပြောကြားသွားပါရယ်ဂျပန်လူထုကိုကာကွယ်ဖို့နဲ့စစ်မဖြစ်အောင်ဟန်တာနိုင်ဖို့ဒီဥပဒေတွေဟာမရှိမဖြစ်အရေးကြီးတယ်လို့လည်းပြောဆိုခဲ့တာပါအတိုက်ခံလွတ်တော်အမတ်တွေကတော့လုံလောက်တဲ့ဆွေးနွေးညှိနှိုင်းမှုတွေမလုပ်ဘဲဝန်ကြီးချုပ်ရဲ့ Liberal Democrat Party ဟာလွတ်တော်ကော်မတီတရက်အနေနဲ့ဥပဒေကိုအတည်ပြုခဲ့တယ်ဆိုပြီးမကြေမနက်ဖြစ်ခဲ့ကြပါရယ်။နယ်မြေပိုင်ဆိုင်မှုတွေအတွက်ဂျပန်နိုင်ငံနဲ့အငင်းပွားနေတဲ့တရုတ်နိုင်ငံကအကြီးအကျယ်ဩဇာချက်ထွင်လာနေတာတွေကိုတုံ့ပြန်မှုတစ်စိတ်တစ်ပိုင်းအဖြစ်ဝန်ကြီးချုပ်အာဘေကတော့တင်းတင်းကြပ်ကြပ်ချုပ်ကန့်ခံနေရတဲ့ကာကွယ်ရေးတပ်ဖွဲ့တွေပို့ကားအားကောင်းလာအောင်လုပ်မယ်လို့ကတိပြုထားပါရယ်။တရုတ်နိုင်ငံကတော့ဂျပန်အောက်လွှတ်တော်မှာဥပဒေကိုအတည်ပြုလိုက်တဲ့အပေါ်ဒီကနေ့ပဲပြစ်တင်ပြောဆိုလိုက်ပြီးဒုတိယကမ္ဘာစစ်နောက်ပိုင်းကာကွယ်ရေးအတွက်ကိုရာဆက်လက်အာရုံစိုက်ဆောင်ရွက်သွားမယ်ဆိုတဲ့ဂျပန်နိုင်ငံရဲ့မူဝါဒတွေအပေါ်မှာလည်းမေးခွန်းထုတ်ခဲ့ပါတယ်တောင်မြောက်ကိုရီးယားနှစ်နိုင်ငံအကြားပူးတွဲဖွင့်လှစ်ထားတဲ့စစ်ရုံတွေအတွက်လှုပ်အားခါနဲ့ပတ်သက်ပြီးကာလကြာမြင့်စွာအဆင်မပြေဖြစ်နေတာတွေကိုဖြေရှင်းဖို့တောင်မြောက်ကိုရီးယားနှစ်နိုင်ငံအရာရှိတွေကြာရိုက်ရေးနေ့မှာတွေ့ဆုံဆွေးနွေးနေကြပါတယ်။တောင်ကိုရီးယားကိုယ်စားလှယ်တွေဟာအခြေအနေတင်းမာနေတဲ့နှစ်နိုင်ငံနယ်စပ်ကမြောက်ကိုရီးယားဖက်ချမ်းမှာတည်ထားတဲ့ကေဆောင်းစက်မှုဇုံကိုကြာရိုက်ရေးနေ့အစောပိုင်းမှာပဲထွက်ခွာသွားပါတယ်။ဒီကနေ့ဆွေးနွေးပွဲဟာဒီစက်မှုဇုံရဲ့ပူးတွဲကော်မရှင်အတွက်တစ်နှစ်လောက်အတွင်းပထမဆုံးအကြိမ်ဆွေးနွေးပွဲဖြစ်ပြီးစက်မှုဇုံပုံမှန်လည်ပတ်နိုင်ရဲ့အတွက်ဆွေးနွေးဖို့ကြာနေတဲ့ပြဿနာတွေကိုဆွေးနွေးမှာဖြစ်ကြောင်းတောင်ကိုရီးယားအဖွဲ့အကောင်ဆောင်လီဆမ်မင်းကပြောပါရယ်မလာကစပြီးမြောက်ကိုရီးယားကဆက်မှုဆောင်မှာရှိတဲ့သူ့အလုပ်သမားတွေအတွက်အနှိမ့်ဆုံးလှုပ်အားခအလားစားကိုဒေါ်လာ80နဲ့35စင်ကနေ84ဒေါ်လာအထိတိုးမြင့်သတ်မှတ်ပေးဖို့တစ်ဖက်သက်လှုပ်ဆောင်ရာကနေနှစ်နိုင်ငံကြားအငင်းပွားမှုတွေကာလကြာရှည်နေတာဖြစ်ပါရယ်တောင်ကိုရီးယားဘက်ကလည်းလှစာအပြောင်းလဲအတွက်နှစ်ဖက်အပြန်အလှန်သဘောတူညီချက်ယူပြီးမှလှုပ်ဆောင်ဖို့တသမတ်ထက်ပြောဆိုနေတာပါတောင်မြောက်ကိုရီးယားနှစ်နိုင်ငံကြားရှာရှာပပစီးပွားရေးပူးတွဲလှုပ်ဆောင်တဲ့ဒီဆက်မှုဆောင်ကို2004ခုနှစ်ကလေးကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအဲ့ဒီကတောင်ကိုရီးယားစက်ရုံ120လောက်မှာမြောက်ကိုရီးယားအလုပ်သမား9,300ကျော်အလုပ်လုပ်နေကြတာဖြစ်ပါတယ်မြောက်ကိုရီးယားက2013ခုနှစ်မှာနှစ်နိုင်ငံတန်တမာတရေးတင်းမာမှုတွေရှိချိန်ကဆက်မှုဇုံကို9လကြာပိတ်ဖြစ်ခဲ့ပါတယ်အခုအငင်းပေါင်းမှုပို့ဆိုးလာရင်ဆက်ယုံတွေကိုယာယီပိတ်ပင်မှာစိုးရိမ်မှုတွေရှိနေပါတယ်ဒီဆက်ယုံတွေကလည်းရတဲ့ဝင်ငွေဟာမြောက်ကိုရီးယားအစိုးရအတွက်အရေးပါတဲ့ဝင်ငွေတစ်ခုလည်းဖြစ်ပါတယ်မက္ကစကိုနိုင်ငံမှာချောင်းဖောက်ပြေးသွားတဲ့နာမည်ကြီးမှုရိတ်ဂိုင်းကောင်းဆောင်ဂျက်ကွင်းအယ်ချပိုဂူစမန်ကိုဖမ်းဆီးနိုင်ဖို့နိုင်ငံတကာအတိုင်းအတာနဲ့ဆက်လက်စ조사နေပြီးမက္ကစကိုလုံခြုံရေးကော်မရှင်အနေနဲ့လည်းထောင်ကနေတူဘလိုလွတ်မြောက်သွားတယ်ဆိုတာဒီကနေ့လွတ်တော်ကိုအစီရင်ခံစာတင်ပြမှာဖြစ်ပါတယ်ပြီးခဲ့တဲ့9ရက်ကထွက်ပြေးလွတ်မြောက်သွားတဲ့ Guzman ဟာအချင်းခန်းရေချိုးခန်းအောက်ခြေအပေါက်တစ်ခုကနေထောင်အပြင်ဖက်ဆောက်လက်စာအိမ်တလုံးနဲ့ဆက်ဆက်ထားတဲ့မြေအောက်ဒူးမြောင်းကတစ်ဆင့်ထွက်ပြေးသွားခဲ့တာပါသူလွတ်မြောက်သွားတာနဲ့ပတ်သက်လို့အနည်းဆုံးအချင်းထောင်ဝန်ထမ်း18ယောက်ကိုစစ်ဆေးမေးမြန်းမှုတွေလုပ်နေပါတယ်
ကူစမန်ရဲ့ဇာတိမျိုးကိုသွားတဲ့လမ်းမကြီးမှာလဲလုံချုံရဲ့စစ်ဆေးရေးဂိတ်တွေချထားပြီးစစ်ဆေးမှုတွေလုပ်နေတဲ့အပြင်သူ့ရဲ့ဇာတိမျိုးလာထူနာမှာလဲစစ်တပ်တပ်ဖွဲ့တပ်ဖွဲ့ကမနေ့ကရှာဖွေနေပါတယ်သူလွတ်မြောက်မှုဟာမက္ကဆီကိုသမ္မတအတွက်အကြီးအကျယ်စိတ်အနှောက်အယှက်ဖြစ်စေခဲ့တာပါမက္ကဆီကိုနိုင်ငံအတွင်းမူရီစေဝါရောင်းဝယ်သူတွေကိုပြင်းပြင်းထန်ထန်နိုင်နေရမှာ73နှစ်ကြာထွက်ပြေးနေတဲ့ကူစမန်ကိုပြန်ပြီးဖမ်းဆီးနိုင်ခဲ့တဲ့လို့ရက်ကိုလက်ရှိသမ္မတရဲ့အကြီးကအောင်မြင်မှုဖြစ်သတ်မှတ်ထားခဲ့ပါတယ် New Horizons လို့အမည်ပေးထားတဲ့အာကာသစူဇန်လေးရဲ့လာရေးလေးရင်ရင်ဟာပြန်ပို့လိုက်တဲ့ကာလရှည်ကြာစောင့်စားခဲ့ရတဲ့ပလူတိုဂျိုမျက်နှာပြင်ကရေခဲတောင်တွေကိုပြသထားတဲ့ပုံကို NASA ခေါ်အမေရိကန်အာကာသအေဂျင်စီကထုတ်ပြန်လိုက်ပါတယ်။တပ်ပုံတွေထဲမှာတိတ်ကိုလှပပြီးအံ့ဩစရာကောင်းတာတွေကိုတွေ့ရပြီးမိတောင်ဝလိုဂျိုင်းဝမ်းတွေကိုတော့မတွေ့ရသေးတဲ့အကြောင်းနဲ့ဒီဂျိုမျက်နှာပြင်ဟာတိတ်ကိုတက်တန်းနှုသေးတယ်ဆိုတဲ့သဘောဖြစ်တယ်လို့သိပ္ပံပညာရှင်တွေကဆိုပါတယ်။ပလူတိုဟာရေခဲမုံတွေအောက်ကပြန်တွေနဲ့ပြည့်နေတဲ့ Kuiper Belt ပတ်လမ်းထဲမှာရှိနေပြီးသိပ္ပံပညာရှင်တွေကတော့ဒီတောင်တန်းတွေဟာလွန်ခဲ့တဲ့နှစ်တန်ပေါင်း100နေဘာကဖြစ်ပေါ်ခဲ့တယ်လို့ခန့်မှန်းပြီးဂျာဟာနေဆက်ကြဝလာအဖွဲ့အစည်းရဲ့တက်တန်နှစ်ပေါင်း 4.56 ဘီလီယံသမိုင်းတက်တန်ထက်ဆိုင်ရင်တိုတယ်လို့ဆိုရမှာဖြစ်ပါတယ်။ဒီအန်အော်ဖွဲ့ရကောင်းတဲ့ဓာတ်ပုံတွေကိုအင်ကာနေကဘလူတိုဂျိုဘေးကနေကီလိုမီတာ12,500အကွာမှာဖြတ်တန်းခဲ့တဲ့ New Horizons အာကာသစူဇန်လေးလာရဲ့လေယာဉ်ကနေရယူခဲ့တာပါ။နျူကလ িয়ার စွမ်းအင်သုံး New Horizons အာကာသစူဇန်လေးလာရဲ့ယင်ဟာနေဆက်ကြဝလာစူဇန်လေးလာရဲ့ကိုအဆုံးတတ်နိုင်ခဲ့ပြီးဒါဟာအမေရိကန်ပြည်ထောင်စုကိုမာဂျူရီကနေဘလူတိုဂျိုအထိအာကာသထဲကဂျိုအားလုံးကိုစူဇန်လေးလာနိုင်ခဲ့တဲ့ပထမဆုံးတိုင်းပြည်ဖြစ်လာစေခဲ့ပါရဲ့ရှင်။နေအောင်ကြီးစွမ်းအင်သုံး Solar Impulse 2လေးယင်ရဲ့ဘက်ထရီတွေကိုပြန်ပြင်ဖို့အတွက်အမေရိကန်ပြည်ထောင်စုဟာဝိုင်ယီကျွန်းမှာအနည်းဆုံး6လဆိုင်းငံ့ထားပါလိမ့်မယ်။ဂျပန်ကနေဟာဝိုင်ကိုပြန်တန်းလာတဲ့စံချိန်တင်118နာရီအတွင်းဘက်ထရီတွေပျက်စီးသွားတဲ့အတွက်ဒါကိုပြန်ပြီးပြင်ဆင်ဖို့အမေရိကန်ပြည်ထောင်စုကိုဖြတ်ပြီးလျင်ဆက်မပြန်တန်းခင်စမ်းသပ်မှုတွေဆက်လုပ်မယ်လို့ဒီလျင်နဲ့ကဘာပတ်ဖို့ကြိုးစားနေတဲ့ဆွစ်ဇာလန်အခြေစိုက်အဖွဲ့ကပြောပါရယ်လျင်ကိုဟာဝိုင်တက္ကသိုလ်ပိုင်းအလုပ်ယုံထဲမှာချပြီးပြင်ဆင်မှုတွေလုပ်မယ်အပြင်ခရီးရှည်ပြန်တန်းရမှာလိုအပ်တဲ့အပူနဲ့အေးပေးတဲ့တခြားနည်းတွေအတွက်စမ်းသပ်မှုတွေကိုလည်းပြုလုပ်မှာပါအပူပိုင်းဒေသမှာရုတ်တရက်အမြင့်ပေအပြောင်းအလဲလုပ်ရင်ဘက်ထရီအပူချိန်အပေါ်ဘယ်လိုတက်ရောက်မှုရှိတယ်ဆိုတာကိုသူတို့ကြိုတင်ပြင်ဆင်မထားမိဘူးလို့လည်းပြောပါရယ်။လေယာဉ်ရဲ့ဘက်ထရီလေးလုံးပြင်ဆင်ဖို့လပေါင်းအတော်ကြာမယ်လို့ဆိုပါရယ်။2016ဧပြီလမှာပြန်ပြီးပြန်တန်းတဲ့အခါအာရီဇိုနာပြည်နယ်ဖီနစ်မြို့ကိုလေးရက်တာဆက်တိုက်ပြန်တန်းမှာဖြစ်ပါရယ်။နယူးယောက်မှာခီးတစ်ထောင်နားပြီးရင်တော့ဥရောပကိုပြန်တန်းမှာပါ။ခီးစတင်ခဲ့တဲ့အဘူဒါဘီမှာလေယာဉ်ခီးစဉ်အဆုံးတက်ဖို့ကိုလည်းစီစဉ်ထားပါရယ်ဒီ Solar Impulse 2လေယာဉ်ဟာသူ့ခီးစဉ်တွင်မြန်မာနိုင်ငံမန္တလေးမြို့မှာလည်းမလာရုံကဆင်သက်ခဲ့ပါသေးတယ်ရှင်ဗီဒင်းဆောင်မတွေကိုတင်ပြပါမယ်။အီရန်အရေးနျူကလ িয়ার သဘောတူညီချက်နဲ့ပတ်သက်လို့အမေရိကန်ကွန်ဂရက်စ်တို့တော်ကရက်ပေါင်း60အတွင်းပြန်လည်သုံးသပ်ဖို့ရှိနေပြီးဒီသဘောတူညီချက်အပေါ် Republican Party အတွင်းမှာရော Democrat Party အတွင်းမှာပါဝေဖန်ကန့်ကွက်မှုတွေရှိနေပါတယ်။သမ္မတဥပမာကတော့မနေ့ကသတင်းစာရှင်းလင်းပွဲမှာဝေဖန်ပြောဆိုချက်တွေကိုခုခံကာကွယ်ပြောဆိုသွားပါတယ်။ VOA သတင်းထောက် Louis Ramirez ရဲ့သတင်းပေးပို့ထားတာကိုကိုသိန်းထိုက်ဦးကပြပြပါလိမ့်မယ်ရှင်။အီရန်နျူကလ িয়ার ရေးသဘောတူညီချက်နဲ့ပတ်သက်လို့မနေ့ကသတင်းတော်တွေရှိမှသမ္မတဥပမာကအကြီးအကျယ်ခုခံကာကွယ်ပြောဆိုသွားပါလေဒီသဘောတူညီချက်ဟာသမိုင်းတွင်နဲ့သဘောတူညီချက်လို့သူကပြောဆိုပြီးရှုထောင့်ပေါင်းစုံကထိုးနှက်လာမာတွေကိုကာကွယ်ဖို့အစီအစဉ်ရှိနေပုံရပါတယ် With this deal we have the possibility of peacefully resolving a major threat ဒီသဘောတူညီချက်ရဒေသတွင်းနဲ့နိုင်ငံတကာလုံခြုံရေးပေါ်ချိန်ချောက်မှုတွေကိုငြင်းငြမ်းစွာဖြေရှင်းနိုင်မဲ့အခွင့်အလမ်းကောင်းတွေရှိလာမှာပါဒီလိုသာသဘောတူညီချက်မရရင်အရှိလေပိုင်းမှာစစ်ပွဲဆင်နွှဲရမယ့်အခြေအနေမျိုးနဲ့ရင်ဆိုင်ရမှာပါအခြေအနေပိုင်းဒေတာမှာဖြစ်နေတဲ့ပြည်ပခါတွေကိုအမေရိကန်ပြည်ထောင်စုအနေနဲ့မထိန်ချုပ်နိုင်ပေမဲ့အဲ့ဒီဒေတာကစီရင်နှံပါတဲ့လူငယ်တွေအတွက်ပညာရေးဖွံ့ဖြိုးမှုစီစဉ်တွေကိုအမေရိကန်အနေနဲ့ထောက်ပံ့ပေးခြင်းအပြင်အနောက်နိုင်ငံတွေကိုဆန့်ကျင်တိုက်ခိုက်နေတဲ့အစ္စလာမစ်စစ်သွေးကြသဘုံအုပ်စုတွေထဲဒီလိုလူငယ်တွေဝင်ရောက်မှုတွေနှဲသွားနိုင်တယ်လို့သမ္မတဥပမာကထောက်ပြသွားပါတယ်အခုရယူလိုက်တဲ့သဘောတူညီချက်ဟာအီရန်နျူကလ িয়ার စီစဉ်ပေါ်ကန့်သက်ဖို့နဲ့နျူကလ িয়ার လက်နက်အီရန်လက်ထဲကိုရောက်မသွားရေးအတွက်အမခံနိုင်မှုဖြစ်တယ်လို့သူကပြောဆိုသွားပါတယ်။သဘောတူညီချက်ထဲမှာခါတိုင်းနဲ့မတူပဲအီရန်ရဲ့နျူကလ িয়ার အစီအစဉ်တွေနဲ့ပတ်သက်ပြီးစစ်ဆေးလေးလာခွင့်တွေရလာမှာဖြစ်တယ်လို့လည်းသမ္မတဥပမာကအလေးနဲ့ပြောဆိုသွားပါတယ်။အီရန်နဲ့နျူကလ িয়ার ရေးသဘောတူညီချက်ပေါ်မှာအမေရိကန်ကွန်ဂရက်စ်လွှတ်တော်အတွင်းသဘောထားအမျိုးမျိုးရှိနေပြီးအထူးသဖြင့် Republican အမတ်တွေကတော့အကြီးအကျယ်ကန့်ကွက်နေကြပါတယ်။ Republican ထက်လွှတ်တော်အမတ်ဂျွန်မက်ကိန်းကအခုလိုပြောပါတယ်။ဒီသဘောတူညီချက်ကအီရန်ရဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်ရေးကြိုးပမ်းမှုကိုအခိုက်အတန့်လောက်ပဲရပ်သွားအောင်လုပ်နိုင်တာပါ။မူလရည်ရွယ်ချက်ကလုံးဝတားဖို့ပေမဲ့ဒ
တကယ်တော့ဘယ်အချိန်မှလက်နဲ့ရသွားမလဲဆိုတာပဲကြွားပါတယ်နျူကလ িয়ার အရေးသဘောတူညီချက်နဲ့ပတ်သက်လို့ဒီမိုကရက်ပါတီအတွင်းမှာလည်းဝေဖန်ကန့်ကွက်မှုတွေကိုသမ္မတဥဘာမရှင်ဆိုင်ရပါတယ်ဒီသဘောတူညီချက်နဲ့ဆက်နွယ်ပြီးအီရန်မှာဖမ်းခံထားရတဲ့အမေရိကန်နိုင်ငံသား၄ယောက်ရဲ့ကိစ္စကိုမနေ့ကသတင်းတောက်တွေမေးတဲ့အချိန်မှာတော့သမ္မတဥဘာမကဒေါသနဲ့ပြန်ပြီးတော့တုံ့ပြန်ခဲ့ပါတယ် The notion that I am content အီရန်မှာဖမ်းထားတဲ့အမေရိကန်တွေအတွက်ကျွန်တော်ဘာမှမလုပ်ဘဲနေပါမလားဗျာအတိတ်ပဲမရှိကြဘူးခင်ဗျာလာမင်းနေတာပါဖမ်းဆီးခံထားရတဲ့အမေရိကန်နိုင်ငံသားတွေနဲ့ပတ်သက်ပြီးအမေရိကန်ပြည်ထောင်စုဘက်ကတောင်းဆိုချက်ကိုအီရန်အနေနဲ့လိုက်လျောလာမယ်လို့ယုံကြည်တဲ့အကြောင်းသမ္မတဥဘာမကပြောပါတယ်ဒီအီရန်ရဲ့နျူကလ িয়ার ရေးသဘောတူညီချက်ဟာဘာသဘောတူညီချက်မှမရတာနဲ့စာရင်ပို့ပြီးတော့ကောင်းတဲ့သဘောတူညီချက်တစ်ခုဖြစ်တဲ့ဆိုတော့သူကအလေးနဲ့ပြောဆိုသွားပါတယ်ခင်ဗျာ HIV AIDS ဝေဒနာရဲ့ကလေးတွေအတွက်နှွေးထွေးမှုပေးစေနိုင်တဲ့ကစားစရာအယုတ်ကလေးတွေနဲ့အလူငွေတွေဆူဆောင်းပေးသူတွေထဲမှာအမှုပညာရှင်လူငယ်တချို့တွေလည်းပါဝင်လာကြပါတယ်။ရန်ကုန်မြို့ရင်းက HIV AIDS ကူးစက်ခံနေကြရတဲ့ကလေးငယ်တွေအတွက်အမှုပညာရှင်လူငယ်တချို့ကဦးဆောင်ပြီးရန်ပုံငွေရှာဖွေပွဲတရက်ကိုဇူလိုင်လတတိယပတ်အတွင်းကကျင်းပခဲ့ပါတယ်။ဒီလိုနှစ်ရက်တာကျင်းပတဲ့ရန်ပုံငွေပွဲကအလူငွေ7,300ကျော်ရရှိတယ်လို့ပွဲတာဝန်ခံတယောက်ကပြောဆိုပါတယ်။အပြည့်စုံကိုတော့ကိုရင်းတွားရောက်သတင်းယူခဲ့တဲ့ VOA မြန်မာပိုင်းသတင်းထောက်မှတန်စင်ကပြောပြပေးပါမရှင်ရေကုန်မျိုးတကုံမြောက်ပိုင်းမှာရှိတဲ့ HIV AIDS ကူးစက်ခံကလေးငယ်ကြီးဟာဒုက္ခရိပ်မှုအတွက်ရန်ကုန်ဝေရှာပွဲကိုနှုပညာသစ်ပြတိုင်းနဲ့နှုပညာရှင်တွေကပူးပေါင်းပြီးတော့ Takeda Capital Hypermart မှာနေ့ရက်တိုင်းကျင်းပနေပါတယ်အခုလောလောဆယ်မောင်မြမမဲမြမတွေကိုမွေးထုတ်ပေးနေတဲ့2014 Miss Globe မြန်မာမဲရွေးပွဲရဲ့တိုင်ဖြစ်ခဲ့သူမလနူထွန်းကဒီဂျန်ပုံွေပွဲကိုဥဆောင်လုပ်ကင်နေတာပါတင်းနန်းသားတင်းနန်းလူတွေရဲ့တိုက်တွန်းချက်အရကောအနုပညာသစ်ပြတဲ့ကိုတီထောင်သူကိုမင်းကိုရဲ့အကူအညီနဲ့ပါပေါင်းပြီးဒီဂျန်ပုံွေပွဲလေးကိုလှုပ်ဖို့အစဖြစ်လာတာပါလို့မလနူထွန်းကပြောပါတယ်ဒီလိုမျိုးပေါ့သူများရှိမှလို့ဖလားနဲ့ပေါ့နော်လိုက်ကောက်ခံတဲ့အချိန်မှာရပါမလားလို့ထင်တယ်ပေါ့နော်ဒါပေမဲ့လနူမယ်ရီမောင်နေလိုက်ပြီးကောက်ခံတဲ့အချိန်မှာအများကြီးပဲလူကြရတယ်အဲ့ဒီအချိန်မှာအယံပျော်ရဲ့ရှင်နောက်ပြတ်ဒီဒန်ဆာအဖွဲ့တွေရောmakeup ပညာရှင်တွေရောပေါ့နော်နောက်ပြည့်ခါကျ designer တွေအကုန်လုံးလာပြီးမြစ်တာနဲ့ကူပေးရဲ့အချိန်မှာလှတဲ့တကယ်ကိုဝမ်းသာပါတယ်အမှုပညာရှင်မောင်တွေမယ်တွေကပါဝင်ပြီး Capital Hypermart မှာဈေးဝယ်လို့ကြုံကြိုက်တဲ့အလူရှင်တွေကိုကိုယ်တိုင်လိုက်လံပြီးအလူခံကြတာပါအဲ့ဒီလိုအလူခံရကရန်ကုန်ရောက်တုံကြုံကြိုက်လို့ငွေသားလူဖြစ်တဲ့ဦးမိုးလင်ကဖွင့်ဟပါတယ်ဈေးလာကူကြီးနဲ့ပေါ့ဈေးလာကူကြီးနဲ့ဒီ Capital ဝင်လဲနဲ့ဒီပွဲလေးကိုတွေ့တာနဲ့တရာစိတ်ပေါ့ပြီးလူဖြစ်တာပါဒီရန်ပုံငွေပွဲမှာအခုလိုငွေသားတွေကိုလှူကြတာတမကအသုံးမလိုတော့တဲ့ဝတ်ထည်တွေအယုတ်များကိုလည်းပေးလှူကြပါတယ်။လူအများပါဝင်လှူဒန်းတဲ့ဒီရန်ပုံငွေပွဲအပေါ်မှာအားရကျေနပ်မိတယ်လို့ပွဲလာရောက်သူမခန္ဓုထွန်းကပြောပါတယ်။ကောင်းပါတယ်ဒီလိုမျိုးလေးလှုပ်ပေးတဲ့အခါကျတော့လေဟိုတီးတန့်ရင်သွားမလူပြစ်တဲ့ပုံကိုယ်လေးပါလေကလည်းပေါ့ဒီမှာတက်နိုင်သလားကလေးတို့လာပြီးတော့လူပြစ်သွားတာပေါ့နော်ဟိုခီးသွားဟန်လည်းပဲဖြစ်ဖြစ်ကြုံကြိုက်လို့ပဲဖြစ်ဖြစ်အလူလေးတွေဖြစ်မြောက်သွားပါတယ်ဒီလို donation တွေအများကြီးလုံနိုင်ပါစေလူငယ်တွေကလည်းပါဝင်ကြပါလူမဲ့လူတွေလည်းအများကြီးပေါ်လာပါစေလို့အတရားဆုတောင်းပါတယ်ပြည်သူတွေနဲ့အမှုပညာရှင်လူငယ်တွေပေါင်းပြီးနေတာကျင်းပတဲ့ဒီရန်ပုံငွေကရတဲ့အလူငွေတွေကိုဒုက္ခရိပ်မြုံကေဟာကကလင်းငယ်တွေကိုလှူဒန်းသွားမှလည်းဖြစ်ပါတယ်။လူငယ်တွေဦးစီးတဲ့ဒီလိုပရဟိတပွဲတွေကနိုင်ငံအတွက်အကျိုးပြုနိုင်တဲ့အကြောင်းကိုဒီကေဟာတီထောင်သူအစိုက်အစရာမှဒေါ်သက်မြင့်အောင်ကအခုလိုသုံးသပ်ပါတယ်။အစင်မပြေတဲ့သူတွေတက်ကြီးရွယ်အိုတွေစောစောလုံးမိဘမဲ့ကလေးတွေဒီလို HIV ပိုးကူးစက်ခံရတဲ့ကလေးတွေအတွက်ကိုဒီမြမလူအဖွဲ့အစည်းကနေပြီးတော့ဟိုကိုတက်နိုင်တဲ့လောက်ကလေးပြန်ပြီးတော့လူတန်းကြတာဟာဒါဟိုအမတမမင်္ဂလာရှိတာပေါ့ဒါမှတော့မင်္ဂလာတရားနဲ့လည်းညီဟိုညီညွတ်တယ်ပေါ့နောက်တစ်ခါဒီလိုအနုပညာရှင်ကလေးတွေကလည်းပဲသူတို့ရဲ့အောင်မြင်မှုတစ်ခုတည်းကိုဥမတီပဲနဲ့ပေါ့သူတို့အောင်မြင်လာတာနဲ့အမြနော်ပရဟိတလုပ်ငန်းတွေကိုသူတို့စိတ်ပါဝင်စားပြီးတော့အဲလုပ်ကြမယ်ဆိုတဲ့စိတ်ဓာတ်ကလေးကလည်းအမှန်တကျိုးဆိုရတဲ့စိတ်ကလေးပါပပကလိုအပ်ချက်တွေရှိနေသေးတဲ့မြန်မာနိုင်ငံအတွက်ပရဟိတလုပ်ငန်းတွေကိုတအားတည်းလှုံ့ဆော်ပေးနေကြတာဟာတိုးတက်မှုအတွက်တစ်ဖက်တစ်လမ်းကအထောက်ပံ့လို့လည်းဆိုနိုင်ပါတယ်။အခုလိုအနုပညာရှင်တွေဦးစီးပြီးလုပ်တဲ့ရမုံငွေရှာတဲ့ပရဟိတပွဲတွေကိုနောက်ပိုင်းမှာလည်းမကြမကြလုပ်သွားမယ်လို့ပွဲတော်ဝင်ရှိသူတို့ကပြောပါတယ်ရှင်။ကျွန်မဤတန်သမာ။နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေရင်ဆောင်ပါသုံးသက်ချက်နဲ့ဘူးတုဒရရွယ်ကဏ္ဍဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်မှာလည်းနားဆင်နိုင်ပါတယ်။
မနေ့ပိုင်းစီစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းစီစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းစီစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းတစ်ချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာအဝတ်ထည်နဲ့ fashion company တွေဟာစွန့်ပစ်ပစ္စည်းတွေကနေတဘာဝပတ်ဝန်းကျင်နဲ့လိုက်လျောညှိထွေမှုရှိတဲ့အဝတ်ထည်တွေကိုထုတ်လုပ်နိုင်မဲ့နည်းပညာသစ်တွေရှာဖွေနေကြပါတယ်။အီတလီနိုင်ငံမီလန်မြို့ကပြပွဲတစ်ခုမှာတော့ငါအခြေခွန်နွားနို့နဲ့လိမ္မော်သီးခွန်တို့ကနေအဆင်သင့်ဝတ်နိုင်တဲ့အဝတ်ထည်တွေထုတ်လုပ်နိုင်တယ်ဆိုတာကိုပြသခဲ့ပါတယ်။ fashion လဲကြကဘာကြီးကိုလည်းစိန်လန်းစေမဲ့အဝတ်အစားတွေအကြောင်း AP သတင်းဆောင်မတပုတ်ကို Marketing Future တွေကတင်ပြထားပါတယ်ရှင်။ဒီဝတ်စားတွေကိုကြည့်ရင်အစစ်မြစ် fashion အဝတ်ထည်တွေလို့ထင်ရပေမဲ့တကယ်တော့ဒီဝတ်ထည်တွေဟာစွန့်ပစ်ပစ္စည်းတွေကိုတုံပြီးတော့ဖန်တီးထားတာပါအတွန့်တွန့်ဂါဝင်တွေစကတ်နဲ့ကိုလုံးလောက်အောင်ဝတ်စင်တဲ့အတွင်းခံကော့ဆက်တွေကိုတော့ coffee အနည်း wine အနည်းနဲ့ငါးကြီးကုန်လို့စွန့်ပစ်ပစ္စည်းတွေကနေထုတ်ထားတာပါနောက်ဆုံးတော့အထည်လိပ်ဖန်တီးမှုနည်းပညာနဲ့အခုလိုဖန်တီးထားတာဖြစ်ပါတယ်အနာဂတ်ဝတ်ထည်တွေနဲ့ရေရှည်အကျိုးပြုမှုအကြောင်းကိုရှာဖွေဖော်ထုတ်တဲ့အီတလီနိုင်ငံမီလန်မြို့က Taxi Fool လို့နာမည်ပေးထားတဲ့ပြပွဲမှာဒီဝတ်ထည်တွေကိုပြသထားတာပါ Le message peut-être de cette exposition c'est que ဘယ်ရာကပဲဖြစ်ဖြစ်အဝတ်ထည်ဖြစ်အောင်လုပ်နိုင်တယ်ဆိုတာကိုဒီပြပွဲကနေသတင်းစကားပါချင်တာပါအထူးသဖြင့်ကျမတို့နေ့စဉ်သုံးစွဲထားတဲ့စွန့်ပစ်ပစ္စည်းတွေကနေအဝတ်ထည်စားတွေကိုတကယ်ပဲထုတ်လုပ်နိုင်ပြီးကဘာမြေကြီးပျက်စီးမှုနှေးပါအောင်ထိန်းသိမ်းပေးနိုင်တယ်ဆိုတာပါပဲ de notre consommation quotidienne ပါရီမြို့သူဒီဇိုင်းပညာရှင်ခရစ်စတင်ဖန်ကမြေထဲပင်လယ်တီလာပီယာငါးတမျိုးရဲ့အခြေခံတွေကိုပြန်လည်အသုံးပြုနိုင်အောင်ဒီဇိုင်းထုတ်ပါတယ်သူကိုယ်တိုင်လက်နဲ့ရက်ထားတဲ့လက်ခေါင်းပွားပွားဝတ်စုံကိုငါးအခြေခံတတ်ထုကျူးလီနင်ပိတ်သားတို့နဲ့ဖန်တီးထားတာပါပါရီမြို့မှာပဲအခြေစိုက်တဲ့ fashion designer Christine von Forsella ကလည်းစိမ့်ဖက်ဖက်ရောင်လက်ဖက်သားပဲပီးဆက်နဲ့နနက်သီးအမြင်တွေကိုသုံးပြီးတော့တောက်ပါတဲ့ဇာအထွန်းခံ concept တစ်ခုကိုဖန်တီးပါရယ်နနက်သီးငပြောသီးလီနင်သားနဲ့တစ်ခေါက်လိုသဘာဝအမြင်တွေကိုသုံးပြီးတော့အနာဂတ်အဝတ်ထည်တွေထုတ်လုပ်နိုင်အောင်သူတို့ကကြိုးပမ်းနေကြတာပါအခုဆိုရင်ဒီဇိုင်းပညာရှင်နဲ့ engineer တာဆင်တဲ့ချီဟာအစားအသောက်တွေကနေအထည်လုပ်ငန်းအတွက်ဘလောက်အတိုင်းတားတိအဝတ်ထည်တွေကိုဖန်တီးပေးနိုင်မလဲဆိုတာကိုစမ်းသပ်နေကြပါတယ် Des exemples d'innovation des ingénieurs depuis စမ်းသပ်မှုအသစ်တွေထဲမှာလွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကတချို့ engineer တွေဟာစွန့်ပစ် coffee ledger အနေကစားလို့ဝိုင်းအနီးဘီယာနဲ့နွားနို့အချင်ပေါက်ထားတာတွေကနေအင်မတန်စိတ်ဝင်စားစရာကောင်းတဲ့ fiber အမြင်တွေကိုကောင်းကောင်းဖန်တီးနိုင်ခဲ့ကြပါတယ်။သိမကြခင်တုန်းကတော့အီတလီနိုင်ငံမှာလေမော်သီးခွန်နဲ့သံမြာသီးတစ်မျိုးရဲ့အခွန်ကနေအဝတ်ထည်တွေထုတ်ခဲ့ကြပါတယ်။ Pour faire des fibres qui sont extrêmement intéressants. Designer Gary Kass နဲ့ Donna Franklin တို့ကတော့စွန့်ပစ်ဝိုင်းပလင်းတွေရဲ့အောက်ခြေကလက်ကျန်ဝိုင်းအနေကိုသုံးပြီးတော့ထူးခြားတဲ့ဝိုင်းဝတ်စုံကိုဖန်တီးပါတယ်။ဘီယာဝတ်စုံကိုတော့အချင်းဖောက်ကြပါဒီလိုမျိုးအစားအသောက်တွေကနေအဝတ်ချယ်တွေဖန်တီးပြသတဲ့ Taxi Food လို့ပြပွဲကတော့ Milan Expo ကုန်စည်ပြပွဲမှာပြသတဲ့ပြပွဲတွေအများအပြားတွေကတခုပါကျဲဥခုံပြောင်းဘူးမပြောသည်စသဖြင့်စွန့်ပစ်အစားအသောက်ပစ္စည်းကိုသုံးပြီးဖန်တီးတဲ့ Taxi Food ပြပွဲကို Milan မြို့မှာဇူလိုင်လ14ရက်နေ့အထိပြသခဲ့ကြတာဖြစ်ပါတယ်ရှင်ไซเบอร์တိုက်ခိုက်မှုတွေကိုမကြာခဏကြုံကြရသလိုไซเบอร์ချင်းချောက်မှုအန္တရာယ်တွေပါတိုးလာနေပေမဲ့အခုထိလည်းဒီကိစ္စဟာအစမ်းတကျဖြစ်ရအနေနဲ့ရှိနေတာပါဒီလိုလာပြီးတိုက်ခိုက်နေတာကိုကွန်ပျူတာအွန်လိုင်းမှာမမြင်ကြရပေမဲ့အခုဒါကိုပြောင်းပြဖို့အမေရိကန်စစ်ဘက်သုတေသနဌာနကစူးစမ်းနေတာပါကိုယ့်ကွန်ပျူတာကိုလာပြီးတိုက်ခိုက်တာကိုထိထိရောက်ရောက်တံပြန်တိုက်ထုတ်ဖို့လုပ်နေကြတဲ့အထက်အစီအစဉ်တစ်ခုမှာတော့မမြင်ရတဲ့ရန်သူကိုမြင်နိုင်အောင်လုပ်ပေးတာပါဒီအကြောင်းပန်နဂွန်ကနေ VOA သတင်းထောက် Color Bulb သတင်းပေးပို့ထားတာကိုဒေါခင်မျိုးသက်ကပြောပြပေးမှာပါကွန်ပျူတာက online တိုက်ခိုက်မှုတွေကိုမမြင်ရပါဘူး။ရန်သူကိုမမြင်ရဘဲနဲ့တိုက်လို့မရဘူးဆိုတော့ဆိုရိုးစကားရှိပါတယ်။ Pentagon နည်းပညာတီထွင်မှုရုံးအကြီးအကဲဟောင်း Dan Kaufman ကတော့ Cyber နည်းပညာအတွက်အခက်အခဲတခုကတော့မမြင်နိုင်တော့ပါ။အဲ့လိုမမြင်ရတဲ့အတွက်အဖြေရှာဖို့လိုရတာလည်းသိကိုခက်ပါတယ်။ဒါပေမဲ့ဒါပါလို့သိချတဲ့ကာကွယ်ရေးဌာနသုတေသနစမ်းသပ်ခန်းမှာစိုက်ဘာလုံခြုံရေးဆိုင်ရာနည်းပညာအစီအစဉ်တစ်ခုကိုစမ်းသပ်နေပါတယ်။နာမည်က Plan X ပါ။သူကစိုက်ဘာနယ်ပယ်မှာမမြင်ရဘဲနဲ့ကြီးစိုးနေသူဘယ်မှာရှိနေလဲဆိုတာကိုရှာပေးနိုင်ပါတယ်။ Plan X ကိုတီထွင်သူ Marine တပ်သား Hong Frank Pound ကတော့
ဒါကို cyber စစ်မြေပြင်လို့ခေါ်ပါတယ် We treat this as a တိုက်ပွဲဖြစ်နေတယ်လို့သဘောထားရပါတယ်ဒီတော့တိုက်ပွဲကိုဘယ်လိုရင်ဆိုင်ရမလဲဆိုတာစပြီးစဉ်းကျင်စဉ်းစားဖို့လိုပါတယ် Plan X မရှိဘူးဆိုရင်ကွန်ပျူတာဆန်းစစ်သူက cyber တိုက်ခိုက်မှုတစ်ခုကိုသိဖို့အတွက်ထောင်းနဲ့ချီတဲ့အချက်လက်တွေကိုနိုင်ရင်အတော်ကြာဖတ်ရတာပါSo we're detecting the attack. တကယ်မှုလို့ကျွန်တော်တို့လိုက်ရှာပါတယ်။ဒါပေမဲ့အချက်လက်တွေထဲပုံနေတာကိုရှာဖို့ကကြာတတ်ပါတယ်။ကွန်ပျူတာဖန်တားပြင်ပေါ်မှာတွေ့ရတဲ့အချက်လက်တွေဟာစာရွက်ပေါ်မှာစာရေးထားတဲ့ပုံမှာဖတ်ဖို့ရတိတ်ခက်တယ်လို့ဘယ်မှာပြဿနာဖြစ်နေလဲဆိုတာကိုသိရဖို့အတွက်အားလုံးကိုလိုက်ဖတ်ရတာပါ။ဒါပေမဲ့ Plan X မှာတော့ဒီအချက်လက်တွေကိုပဲသုံးတာဖြစ်ပေမဲ့ဘယ်မှာပြဿနာဖြစ်နေလဲဆိုတာကိုလွယ်လွယ်နဲ့သိအောင်လုပ်ဖို့ So everyone can be aware of their cyber environment. ကိုယ်ဆိုင်မှာဝန်ကြီးမှာဘာတွေဖြစ်နေလဲဆိုတာလူတိုင်းသိနိုင်ပါတယ်။ Cyber မုန်းလေဝသ line လို့တောင်ခေါ်လို့ရပါတယ်။ကိုယ် Cyber စနစ်ထဲမှာရှိတဲ့ computer အားလုံးကိုမြင်နေရတာပါ။ဒါကြောင့်ဘယ် computer အတိုက်ခိုက်ခံရတယ်၊ဘယ်စနစ်တွေထိသွားတယ်ဆိုတာသိအောင် manager ကအချက်လက်တွေကိုထည့်ပြီးစစ်ဆေးနိုင်ပါတယ်။ကွန်ပျူတာတွေကိုမျက်စိနဲ့မြင်နေရပြီးအတိုက်ခိုက်ခံရတဲ့ကွန်ပျူတာအတွက်အနီအောင်ပြထားပါတယ်။ဒါကြောင့်သူ့ကိုချက်ချင်းခွဲထုတ်နိုင်တယ်လို့ဘာဖြစ်နေလဲဆိုတာကိုပါဆန်းစစ်နိုင်တဲ့အပြင်လာပြီးတိုက်သူကိုပါဒဏ်ပြန်တိုက်ခိုက်နိုင်ပါတယ်။ So militaries of the future ဒါကြောင့်နောက်ဆိုရင် American စစ်တပ်တွေမှာ cyber ပြဿနာကိုကင်တွယ်နိုင်မှာဖြစ်တယ်လို့တစ်ချိန်တည်းမှာထိုးစစ်ဆင်ဖို့လုပ်နိုင်ပါတယ်။ဒါကသိအရေးကြီးပါတယ်။ Plan X ကိုကမ္ဘာတဝန်းကAmerican စစ်စခန်းတွေအားလုံးမှာတုံးနိုင်ဖို့အတွက်နီးစံနေပြီ။ You know my bad day is they didn't get the soy milk. ကျွန်တော်အတွက်ကံမကောင်းတဲ့နေ့ကပဲနို့မပါပဲကော်ဖီတောက်ရတာပါ။သူတို့အတွက်ကတော့တနက်မှန်နေ့နေပေါ့။ဒီမှာထိုင်ပြီးကောင်းတဲ့ကောင်းအောင်လုပ်နေရတာမို့ကျွန်တော်အတွက်ကတော့နေ့တိုင်းကစိတ်လုံရှားစရာနေ့ပါပဲ။ကာဝေးဝန်ကြီးဌာနရဲ့ Plan X စီရေးလေ့ကျင့်မှုကို2015ဇွန်လမှာပထမဆုံးစတင်ခဲ့တာဖြစ်ပါတယ်။ဒီညနေအတွက်သတင်းအကျဉ်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်တွေနဲ့ပတ်သက်လို့ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့သဘောတူညီချက်ရရှိခဲ့တဲ့အပေါ်အမေရိကန်ဥပဒေပြုအမတ်တွေဆန့်ကျင်နေသဘောထားရှိကြတဲ့အမဟာမိတ်တွေလက်ခံလာအောင်အမေရိကန်အစိုးရတာဝန်ရှိသူတွေနေလန်းပေါင်းစုံနဲ့ဒီကနေ့လဲဆက်လက်ကြိုးပမ်းကြဖို့ရှိနေပါတယ်။အီရန်အနေနဲ့နျူကလ িয়ার လက်နက်မထုတ်လုပ်နိုင်အောင်ဟန်ကြားနိုင်မဲ့အကောင်ဆုံးနေလန်းအဖြစ်နဲ့လဲသမ္မတဘရက်အိုဘားမားကိုယ်တိုင်မနေ့ရုံးကအခိုင်အမာကာကွယ်ပြောဆိုထားတာပါ။သမ္မတအိုဘားမားရဲ့ဒီမိုကရက်တစ်ပါတီအောက်လွှတ်တော်ကိုယ်စားလှယ်တွေနဲ့မနေ့ရုံးကတည်တံ့တွေ့ဆုံခဲ့တဲ့ဒုတိယသမ္မတဂျိုးဘိုင်ဒန်ဟာလည်းဒီကနေ့အချက်လွတ်တော်နိုင်ငံခြားဆက်ဆံရေးကော်မတီမှသဘောတူညီချက်နဲ့ပတ်သက်လို့ပြောဆိုဖို့စီစဉ်ထားပါတယ်။မြန်မာနိုင်ငံရဲ့ကလေးစစ်သားစုဆောင်မှုတွေဟာအစိုးရစစ်တပ်အပြင်လက်နက်ကင်တပ်ဖွဲ့တွေလည်းပါဝင်နေတာကြောင့်ကလေးစစ်သားစုဆောင်အုံပြုနေမှုရပ်တန့်စေရေးဆောင်ရွက်ချက်တွေမှာလက်နက်ကင်အဖွဲ့အားလုံးပူးပေါင်းပါဝင်ကြဖို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့ကလေးတင်ငယ်နဲ့လက်နက်ကင်ပဋိပက္ခဆိုင်ရာအထူးကိုယ်စားလှယ် Miss Laila Zarugui ကမြန်မာနိုင်ငံခီးစွေတွင်ပြောဆိုတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံရဲ့ကလေးစစ်သားစုဆောင်ခြင်းနဲ့အုံပြုခြင်းလုပ်ငန်းတွေကိုအစိုးရစစ်တပ်အပြင်လက်နက်ကင်အဖွဲ့ခုနှစ်ဖွဲ့ကလည်းကျူးလွန်ထားတယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံခြားရေးဝန်ကြီးဦးဝနာမောင်လင်းဟာအိန္ဒိယနိုင်ငံခြားရေးဝန်ကြီးဆူရှမာဆွာရာရတ်နဲ့နယူးဒေလီမှာဂျာရာပရင်းနေကတွေ့ဆုံခဲ့ပါတယ်။ဒီကနေ့ညနေပိုင်းမှာကျင်းပခဲ့တဲ့မြန်မာအိန္ဒိယပထမဆုံးအကြိမ်ပူးတွဲညှိနှိုင်းရေးကော်မရှင် IJCC အစည်းအဝေးလဲဦးဝနာမောင်လင်းတက်ရောက်ခဲ့ပြီးအိန္ဒိယနိုင်ငံခြားရေးဝန်ကြီးဆူရှမာဆွာရာရတ်နဲ့အတူပူးတွဲတဘာတိအဖြစ်ဆောင်ရွက်ခဲ့ပါတယ်။ဒီအစည်းအဝေးဟာပြီးခဲ့တဲ့လကမြန်မာနိုင်ငံအနောက်မြောက်နယ်စပ်မနီပူဒေသအတွင်းတပုံတွေခြုံငုံတိုက်ခိုက်လို့အိန္ဒိယအစိုးရတပ်20ကျော်တိုက်ဆုံခဲ့ရပြီးတဲ့နောက်နိုင်ငံအကြားပုံတွေကိုလိုက်လံရှာဖွေတဲ့ပူးတွဲစစ်ဆင်ရေးလှုပ်ဆောင်ပြီးအခုအစည်းအဝေးကျင်းပတာလည်းဖြစ်ပါတယ်။ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်တဲ့မဲစင်းတွေမှာမာယွမှုတွေအများအပြားရှိနေတယ်ဆိုတဲ့ဝေဖန်ချက်တွေပေါ်ထွက်နေတဲ့ကြားမှာပဲ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်အပါအဝင် NLD တာဝန်ရှိသူတွေကော်မုံမြို့နယ်အတွင်းကျေးရွာတွေကိုသွားရောက်ပြီးတော့မဲစင်းမှန်ကန်ရေးကိစ္စတွေကိုလှုပ်ဆောင်နေပါတယ်။ဒေါက်အောင်ဆန်းစုကြည်ဟာကော်မုံမြို့နယ်ဝါသိန်ခကျေးရွာမှာဒေသခံရွာသားတွေနဲ့တွေ့ဆုံပြီးမဲစင်းတွေကိုကိုယ်တိုင်သွားကြည့်ဖို့မားရင်ပြင်အောင်တောင်းဆိုကြပုဂ္ဂိုလ်လည်းတိုက်တွန်းနေပါဗျ။ဒုတိယကမ္ဘာစစ်နောက်ပိုင်းဂျပန်နိုင်ငံရဲ့ငြိမ်းချမ်းရေးမူဝါဒတွေကနေခွဲထွက်လာတဲ့သမိုင်းဝင်ခြေလှမ်းတရက်အဖြစ်စစ်ဘက်ဆိုင်ရာလုပ်ငန်းတွေအပေါ်ကန့်သတ်မှုတွေကိုလျှော့ချပေးမဲ့ဥပဒေတရက်ကိုအောက်လွှတ်တော်ကအတည်ပြုလိုက်ပါတယ်။အကြီးအကျယ်ကန့်ကွက်မှုတွေနဲ့အထက်ကအတိုက်ခံနိုင်ငံရေးပါတီတွေကသပိတ်မောက်တာတွေကြုံခဲ့ရပေမဲ့လည်းအခြေအတင်ဖြစ်စရာအစီအစဉ်တွေကိုဝန်ကြီးချုပ်ရှင်ဇိုအာဘေရဲ့အာဏာရပါတီကထောက်ခံမှုနဲ့ဒီကနေ့ပဲအတည်ပြုလိုက်တာပါ။ဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9:00 နာရီတိုင်းမှာစီစဉ်1ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့စီစဉ်1မပြောင်းခင်နေ့အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ရတဲ့ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေပါစေရှင်။